တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြည့်ဆိုလိုက်ပါရစေ။ကျွန်တော်ရဲ့နှစ်ဆက်ပြီးမဲ့ Anime ကတော့ Muscle Matchup Master ရဲ့ Episode 7 ပဲဖြစ်ပါတယ်။ Episode 7ရဲ့အစမှာရန်သူနယ်မြေထဲကိုမှာဝင်လာတဲ့ Match ကို Abel ကဘာလို့ Divine Mission နဲ့ဖြစ်စင်လာလဲလို့မေးတော့ Match လည်းမိသားစုကြောင့်လို့ပြန်ပြေးလိုက်တယ်။ Abel ကမင်းရဲ့ရွယ်ချက်ကောင်းပေမဲ့မင်းရဲ့လမ်းကမှားနေတယ်လို့ပြောတော့ Match လည်းလမ်းမှန်ကဘာလဲလို့မေးလိုက်တယ်။အဲ့မှာ Abel ကDivine Missionary ဆိုတာကဘာကြီးကိုပြုပြင်ဖို့အတွက်ဂေါကရွေးချယ်ထားတဲ့လူသားတွေဖြစ်ပြီးမင်းလိုမျိုးနေကြတဲ့လူတွေက Divine Missionary ဖြစ်ဖို့မထိုက်တန်ဘူးလို့ပြောတယ်။အဲနောက်လူတွေကဒန်တို့မဖြစ်တဲ့ကြောင်းနဲ့ခွားကြီးတဲ့သူ့လိုလူမျိုးတွေကသာ Divine Missionary ဖြစ်ဖို့ထိုက်တန်ကြောင်းပြောပြီးသူသာ Divine Missionary ဖြစ်ရင်အခုလိုငြင်းချမ်းနေတဲ့ကဘာကြီးကိုဖျက်ဆီးပစ်မယ်လို့ပြောလိုက်တယ်။အဲမှာ Mash ကမင်းရောမင်းမိသားစုကြောင့်ပဲလားလို့ထမေးတာကြောင့်ကြည့်နေတဲ့လူတွေလည်း Mash က Abel ပြောတာကိုတခုမှနားမထောင်နိုင်မှသိသွားကြတယ်။အဘဲလေမင်းငါကိုစော်ကားတာလားလို့မေးတော့ Mash ကငါမရွယ်ပါဘူးလို့ပြောကတောင်းပန်လိုက်တယ်။အဲ့နောက် Abel ကမင်းရဲ့ရွှေပြားကိုပေးရင်လှုပ်ပေးမယ်လို့ပြောတော့ Mash ကဖုန်ရှူလိုက်လို့ပြောတာကြောင့် Abel လည်းကောင်းပြီလို့ပြောရင်သူ့ရုံနဲ့ချခိုင်းတယ်။ Mash ကပြန်ချတော့အရုပ်ကကျိုးပြက်သွားပြီးလူဖြစ်ပြန်ပြောင်းသွားက Mash လည်းလွယ်လိုက်တာဒါအကုန်ပဲလားလို့မေးလိုက်တယ်။အဲ့မှာ Mash ကိုနောက်အရုပ်တစ်ခုကဖမ်းချုပ်လိုက်ပြီးရွှေပြားကိုနိုင်က Abel စီပစ်ပေးလိုက်တယ်။အဲ့နောက် Mash လည်းအရုပ်ရိုက်ချက်ကြောင့်လွင့်သွားခဲ့ပြီးသူပြန်ချဖို့ပြင်တော့ Silver ရဲ့ခေါင်းကိုတတ်နေမိသွားတာကြောင့်ကြောင်စည်းကမ်းကိုပို့ဖို့ပြင်တယ်။ Abel ကမင်းရွှေပြားကိုပြန်မြူတော်ဘူးလားလို့မေးတော့ Mash ကလူသက်ကပိုရေးကြီးကြောင့်ပြောကနောက်ကိုလှည့်ပြီးမင်းဘလောက်ကြမ်းကြမ်းငါ့ကိုမနိုင်ဘူးလို့ပြောလိုက်တယ်။ Abel ကတော့ Mash အကြောတင်းနာကိုကြည့်ပြီးဒီကောင်ဇိုလာဟာလို့တွေးနေခဲ့ကသူ့အရုပ်ကကျက်သီးပြောင်းနေတာကိုမြင်ပြီးလက်ထဲကိုကြည့်လိုက်တော့ကျက်သီးဖြစ်နေခဲ့တယ်။အမှန်တော့ Mash ကအရုပ်ရွှေပြားကိုပြစ်ပေးနေတော့ကျက်သီးကိုဖြုတ်ပြီးထွေးလိုက်ကပြန်လွှဲလာတဲ့ရွှေပြားကိုလေးနဲ့ဆုပ်ယူလိုက်တာပဲဖြစ်တယ်။အဲ့နောက်ကိုမြင်လိုက်တဲ့ကောင်မလေးကတော့သူ့မျက်နှာကိုမယုံနိုင်အောင်ဖြစ်နေခဲ့ပြီး Abel ကလည်းစိတ်ဝင်စားစရာပဲလို့ပြောနေခဲ့တယ်။အဲ့နောက် Silver ကစီးကမ်းမှာသတိပြန်ရလာပြီးလေ့ကျင့်ခန်းလုပ်နေတဲ့ Mash ကိုကြည့်ကသူ့ကိုဘာလို့ကဲတာလဲလို့မေးတော့ Mash လည်းအသက်တစ်ချောင်းကဲကောင်းတယ်လို့ပြောရင်းရှက်ကိုကိုက်မိသွားခဲ့တယ်။အဲ့နောက် Mash က Silver ကိုနှုတ်ဆက်လိုက်ပြီး Silver လည်းနောင်နှောင်းနေရနေခဲ့က Mash ရဲ့အခန်းထဲမှာတော့ Lance နဲ့ Dog ကစကားများနေခဲ့တယ်။ Dog ကမင်းလိုဆောက်ချောကြီးတွေကိုငါကြည့်လို့မရဘူး။အခန်းထဲကထွက်သွားလို့ပြောတော့ Lance လည်းမင်းသွားပါလားလို့ပြန်ပြောလိုက်ပြီးတို့ချင်းချင်းစကြုံမှုပြင်တယ်ဖင်းလည်းအခန်းပြတ်မှာဆိုလို့ဂျန်ဖြစ်ချင်းရဲ့အပြင်မှာဖြစ်လို့ပြောလိုက်ပြီးအဲ့ချိန်မှာ Mash ကတကားကိုဖြတ်ပြီးဝင်လာခဲ့ကအခန်းကိုမဖြတ်စည်းနဲ့လို့ပြောလိုက်တယ်ဖင်းနဲ့ Dog ကတော့အခန်းကို Mash ဖြတ်နေရလို့တွေးနေခဲ့ကြကဒေါက်ကအိမ်လာလေတဲ့အနေနဲ့ဖင်းကိုစေဖက်ဝင်လက်ဖက်ချောက်လက်ဆောင်ပေးလိုက်တယ်အဲ့နောက် Lemon ကရောက်လာပြီး Mash တို့ကိုမြင်တော့လေယောက်တယောက်ဆိုငါမနိုင်ဘူးလို့ပြောရင်စိတ်ကူးကျင်နေခဲ့တယ်အဲ့နောက် Lemon က Mash တို့ကို Magic ချိန်ခွင့်စီခေါ်သွားပြီးလမ်းအဖွဲကသူများထင်ကားပြားတွေနဲ့ပထမရနေတာကိုပြကဒီတိုင်းဆိုရင် Divine Missionary ကလမ်းအဖွဲကဖြစ်တော့မယ်လို့ပြောလိုက်တယ်အဲ့တော့ Mash တို့လည်းလမ်းအဖွဲကိုတားဆီးဖို့ဆုံးဖြတ်လိုက်ပြီးလက်သီးတွေမှာထောင်နေခဲ့ပေမဲ့ Mash ကသူ့လုံးခဲ့တဲ့အဖြစ်တွေကြောင့်ပြစ်ဒဏ်အနေနဲ့ဇီကွက်အိမ်ကိုဒပတိတရှင်းရမှာပဲဖြစ်တယ်။ Mash ကဇီကွက်အိမ်ကိုစရှင်တော့ Lance လည်းစိတ်မချလို့လာကူခဲ့ပြီးအဲ့ချိန်မှာ Magia Lambas အဖွဲကစစ်ဖန်ဖြစ်တဲ့ Olore Andrew နဲ့ Seven Fan ဖြစ်တဲ့ Answer Shinri တို့ကရောက်လာကရွှေပြားကိုလောင်းကျဉ်ထက်ပြီး Mash တို့အဖွဲကိုစိန်ခေါ်ခဲ့တယ်။အဲ့နောက် Andrew က Mash ကိုရေထဲထည့်ကသူကငမန်းပုံစံပြောင်းရင်ရေထဲကိုဆင်းသွားခဲ့ပြီး Answer ကလည်း Lance ကိုစက်ကြနဲ့ပြစ်နေခဲ့တယ်။Lance ကပြန်ကြုံမို့လို့တော့ဇီကွက်ကရှုပ်နေခဲ့ပြီးဇီကွက်ကိုပါကြုံမို့လို့တော့စိတ်ထဲကနေသူညမကပေါ်လာကကိုကြီးမလို့ရဘူးလေလို့တားနေခဲ့တယ်။အဲ့ဒါကြောင့် Lance လည်းရက်လိုက်ပြီး Answer ကစัจချန်တစ်ခုနဲ့ပြစ်တော့ဇီကွက်ကိုပါကပီးနေခဲ့ကအဲ့ဒါကိုကြည့်နေတဲ့ Answer လည်း Crown မိသားစုကမင်းလုံကောင်ကိုရတာရှက်စရာပဲလို့ပြောလိုက်တယ်။အဲ့မှာ Lance ကဇီကွက်တွေကိုအစာနဲ့မြားက Answer နားကနေထွက်အောင်လုပ်လိုက်ပြီး Answer ရဲ့အကွက်ကိုဖျက်ရင်းနဲ့သူ့ရဲ့အကွက်တွေကိုကျွေးလိုက်တယ်။အဲ့နောက် answer ကိုမင်းနိုင်မယ်ထင်နေတာလားဇီကွတ်အကူနဲ့ကောင်လို့ပြောလိုက်ပြီးတစ်ဖက်မှာတော့ match ကငမန်းကိုရေပြန်ကူနီးတင်မင်းနေခဲ့တယ် Andrew လည်းဟာခုနကဒီကောင်ရှင်မကူတတ်ဘူးဆိုအခုကျဘလို့တောင်ကူနေတာလဲဟာလို့တွေးနေခဲ့ရင် match ရဲ့ရှိကူအမျက်နှုံးကြောင့် Andrew လက်တိုင်ပတ်နေခဲ့ပြီးသူ့ရဲ့အကွက်နဲ့အကောင်ကြီးဖြစ်ပြောင်းလိုက်က match ကိုကျုံဖို့လို့တော့ match ကလက်နဲ့ပြေးထိုးလိုက်တယ်အဲ့နောက် Lance ကရွှေပြားကိုယူလိုက်ပြီး Mash လည်း Magia Lambas အဖွဲကဒီတိုင်းဆိုရင်တော့ငါတို့အေးစိတ်နိုင်တယ်လို့ပြောလိုက်တယ်။အဲ့ချိန်မှာနောက်တစ်ယောက်ရောက်လာခဲ့ပြီး Mash တို့နှစ်ယောက်ကြားကနေဖြတ်သွားကငါတို့ကိုအထင်မသေးနဲ့လို့ပြောလိုက်တယ်။အဲ့မှာ Lance ကချက်ချင်းပဲသူ့ရဲ့ Magic ကိုတုံးပေးမတုံးလို့မရဖြစ်နေခဲ့ပြီး Mash ကပြေးထိုးတော့မျက်နှာဖုံးတဲ့လူကရှောင်ရင်သူ့လူတွေကိုကယ်ထုတ်သွားပြီးငါတို့နောက်မှတွေ့ကြမယ်လို့ပြောကအပြင်ကိုထွက်သွားခဲ့တယ်။ Lance လည်းအဲ့ဒါကိုကြည့်ပြီးဒီကောင်ကကျန်းတယ်လို့ပြောနေခဲ့ကတဖက်မှာတော့ Mash ရဲ့လက်သေးအချိန်ကြောင့်မျက်နှာဖုံးကအက်ကွဲသွားခဲ့တယ်။အဆုံးနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုထူးပါစေသူတင်ရှိပါရယ်